မင်္ဂလာပါ TVB လူငယ်အတန်းစီစဉ်အကျိုးဆိုပါရစေ။ဒီနေ့လူငယ်အတန်းစီစဉ်မှာတော့အရင်ခေတ်ကာလကအသုံးပြုခဲ့တဲ့ရှေးဟောင်းကားတွေကိုတစ်သားနဲ့ပုံစံတူပြုလုပ်တဲ့လူငယ်တယောက်ရဲ့လက်ရှိကာလမှာရင်ဆိုင်နေရတဲ့အခက်အခဲတွေသူ့ရဲ့အမှုပညာအကြောင်းလေးကိုတင်ဆက်ပေးလိုက်ပါရရှင်။ရတာကွာဒီကားတွေကပျောက်ကွယ်တော့မှာလေပျောက်ကွယ်တော့မှာတဖြည်းဖြည်းကားအစ်တတွေအစားထိုးလာတော့ဒီကားဟောင်းတွေကချက်သိန်းတွေပါဘူးချက်သိန်းကျွန်တော်အဲ့ဒါလေးကိုအမှတ်တရရှိစီစီအဲ့တဘောပေါ့အဲ့တဘောဆိုတော့ဒါလေးကတစ်စင်းစင်းကြည့်လို့ရှိရင်ဟောဒါကျွန်တော်တို့အခုလိုငွေရစီးခဲ့တဲ့ကားလေးတွေဆိုပြီးအမှတ်တရလေးတွေကျွန်တော်အဲ့ဒါလေးကိုပြန်ဖော်လာလို့ဟိုအတိတ်ကိုပြန်တူးဆွာတော့တဘောကတော့တိတ်ကဒါလေးပျောက်ကွယ်သွားတယ်ဆိုတော့နှမျောလို့ပေါ့အဲ့တဘောပါအဓိကရွေးချက်ကအဲ့ရွေးချက်အဓိကတစ်ကိုရွေးရတဲ့အကြောင်းကတစ်ကကျတော့ကျွန်တော်တို့ပုံဖော်တဲ့နေရာမှာကျတော့အရန်လွယ်တယ်ကျွန်တော်တို့တန်နေပါလိကိုပုံဖော်တဲ့အခါကျတော့ကျွန်တော်နိုင်ငံမှာအဲ့လောက်ကြီးမထုံကောင်းကျွန်တော်နိုင်ငံတန်မနိုင်တဲ့အတွက်ကျွန်တော်နိုင်ငံတစ်ကိုတအားနိုင်တယ်ပြီးတော့ကျွန်တော်တို့ရဲ့ဒီသဘာဝပစ္စည်းတွေမှာဆိုတစ်ဆိုလဲကျွန်တော်အလွယ်တကူရနိုင်သေးတယ်ပေါ့ကျွန်တော်နိုင်ရနိုင်သေးဆိုကျွန်တော်ဒီတစ်ကိုတစ်အမအပြော့ကျွန်တော်ရွေးပြီးတော့တစ်နဲ့ပုံဖော်ရတာကျတော့ကျွန်တော်တို့ကပိုလွယ်တယ်ဆိုတာဗဟုတွေမှာလဲဒါဘူးတက်တီတာကလည်းအများကြီးတယ်ပပုတွေဆိုအရန်လှောက်အောင်လှုပ်ထွင်းလိုက်အဲ့လိုကျွန်တော်စိတ်ကူးကကျွန်တော်တန်နေမလို့ချင်ဘူးကားတူအောင်တန်နေပဲလာလားအဓိကကျွန်တော်လှုပ်တဲ့ပစ္စည်းကဘာနဲ့ပဲလှုပ်လို့ဥမာတစ်နဲ့ပဲလှုပ်လို့စက်ကူနဲ့ပဲလှုပ်အဓိကတကယ်ကားပုံထွက်တယ်ဒါပေမဲ့အနည်းဆုံးကျွန်တော်ဘာလို့ယူလဲဆိုတော့နှိရှိခံမယ်လှုပ်လို့ပြုလို့လည်းလွယ်မယ်ကြည့်ရတဲ့သူအတွက်လည်းမျက်စိပသာရမှလည်းအရန်ဟောဖြစ်မယ်ဆိုတဲ့စိတ်ကူးနဲ့တစ်နဲ့ကျွန်တော်စလုပ်တော့အိုင်ဒီယာတစ်ခုပေါ့နော်တစ်ကိုလည်းကျွန်တော်နိုင်အောင်ပေါ့နော်ဒေးလာလေးတော့တစ်ပန်းအောင်ဘာမှမလို့ကျွန်တော်ဆက်လုပ်တော့ဝါဒနာအရင်ခံတယ်ပေါ့နော်ဒီပေါ့စိတ်ပြေစိတ်ပန်းပြေတဲ့ပုံစံမျိုးပေါ့ဒီကားလေးတွေချစ်တယ်ဆိုပြီးတော့ခုနကကျွန်တော်ပြောသလိုပဲဝါဒနာရမ်းကြည့်လို့ဒီကားတွေကြည့်ချင်တယ်လှုပ်ချင်တယ်ဒါပေမဲ့တဖြည်းဖြည်းနဲ့ဘယ်လိုဖြစ်လာဆိုကျွန်တော်ဒီထဲမှာခြေစုံရမ်းမိလို့ဖြစ်သွားခြေစုံရမ်းမိဖြစ်သွားတော့ဒါဘဝဆိုတာဘဝလမ်းကြောင်းပေါ့ဒီလိုဟိုပြတ်ပြောင်ကြီးဖြစ်သွားတော့ဒီပေါ်မှာခြေစုံရမ်းမိသွားတဲ့အခါကျတော့ဒီပုံမှန်ဟန်ချက်ညီတော့ကျွန်တော်ထင်ရထင်ရတဲ့အခါမှာကျွန်တော်တို့ဘယ်လိုပြောရမလဲဆိုတော့ဟိုခါလေးခက်ခဲတယ်ခက်ခဲတဲ့အပိုင်းတွေကအများကြီးပဲကြရတဲ့အပိုင်းတွေဆိုတော့ကျွန်တော်ကုန်ကျန်းရဖို့တော့ပြီးဖို့ကျွန်တော်ပြီးတော့အချိန်နောက်ပြီးတော့ order ပေါ့နော်ဒီကားရဲ့စိတ်ဝင်စားတဲ့လူတွေမှားတယ်ဘုံကအဲ့ပုံမှာမူတည်ပြီးတော့ကျွန်တော်ဈေးတောင်းရတယ်နောက်ဈေးနဲ့ကုန်ကျစရိတ်နဲ့ကျွန်တော်တွက်ရတယ်အဲ့ပိုင်းတွေကျွန်တော်အရန်ဘုံကဖြစ်သွားတယ်ရန်လည်းခက်ခဲတယ်ကိုဗစ်ဖြစ်သွားတော့ကုန်စည်စီးဆင်းမှုတွေကနှောင့်နှေးသွားတာပေါ့ကွာ။ယောဂတွေကြောင့်ဆိုတော့သူကကုန်ပစ္စည်းဈေးကကျတော့ကျွန်တော်တို့တွင်းတင်းတဲ့ဟာကိုကျွန်တော်လူချင်းတဲ့ဟာမျိုးကျတော့အလွယ်တကူဝယ်ဖို့မလွယ်တော့ဘူးပေါ့။အလွယ်တကူဝယ်ဖို့မရတော့အရင်တော့ကိုင်းပစ္စည်းကကာလာလောက်ကထက်စားလို့ရှိရင်တော့ဝယ်ရတာလေပြုတ်သူကဖြစ်ရတာလေရန်ခတ်ခဲသွားတယ်ပေါ့နော်။ဟိုစောင့်ရတဲ့အချိန်တခုပေးရတယ်ပေါ့နော်။ဟိုပြီးတော့တောလုလာလို့အဆင်မပြေဘူး။အဲ့လိုအပိုင်းတွေကျတော့ကိုကြာသွားတယ်ကွာ။အရင်တက်လောက်တိတ်ပြီးတော့ဟိုတော်တော်လည်းတိတ်မရှိတော့ဘူးဈေးနှုန်းကြီးကြတော့လေတက်သွားတယ်ကိုဈေးနှုန်းကတော့ဒါတူထုံးတယ်ပဲရိုက်ခတ်တာပေါ့ကွာရိုက်ခတ်တော့အရင်ဟိုမှဟိုတပေါင်းလောက်ပေးရတဲ့ပစ္စည်းကတပေါင်းဝယ်ဖြစ်ချင်းလည်းဖြစ်သွားမယ်ပေါ့နော်ဒါကတော့တော်ပြောလို့ကလည်းမရဘူးမွေလို့ကလည်းမရဘူးလေကိုကလည်းဒီပုံမှာရက်တည်နေရတော့
ခက်ခဲပိုင်းရတော့ကိုအများကြီးပဲတခါတလေမလုံးချင်တော့အောင်ဖြစ်တယ်ဒါပေမဲ့စိတ်ကိုပြန်တင်းတယ်ကျွန်တော်ကဒီပုံမှာရက်ပြီးသွားပြီကျွန်တော်ရှစ်ဆက်ပြီးတော့တွားဖို့ပဲရှိတော့တယ်ကိုကျွန်တော်ဖောက်ခဲ့တဲ့လမ်းကျွန်တော်ပဲဆက်ရှောက်အောင်ပါလေကျွန်တော်ခုံထွက်လိုက်ရှောင်ထွက်သွားလို့ရှိရင်ဒီလက်ကဘယ်ရှောက်မှမဟုတ်တော့ကျွန်တော်လက်တွဲခေါ်ဖို့လေလူကအဆင်သင့်မဖြစ်သေးဘူးလက်တွဲခေါ်ဖို့ဆိုတော့ဒီလိုကျွန်တော်တင်ပေးဖို့ဘာညာလဲဒီလိုကာလာကြီးမှာကျွန်တော်အဆင်မပြေဘူးဒါခါလေးဒီလိုပေါ့လက်လျှော့ခြင်းနဲ့ဒါပေမဲ့လေဟိုကိုလုတ်ထားပြီးတဲ့ကိစ္စတခုပြီးမြောက်ငါတင်တဲ့ဒီလုတ်မယ်ကျွန်တော်အဲ့လုတ်ဒီတော့ကျွန်တော်တွေးထားတယ်ငါတင်ပြီးတော့ဘာပဲဖြစ်ဖြစ်ပေါ့မသိတော့ဘူးအဲ့ဒါဆိုကျွန်တော်ဘိုင်းမို့တော့ကျွန်တော်မတင်ခင်တည်းတော့ဒီပုံမှာကျွန်တော်ဖောက်တဲ့လမ်းကိုကျွန်တော်အကောင်းဆုံးဖြစ်အောင်တော့ရှောက်ဖို့စီစဉ်ရှိတယ်ဆုံးအဲ့လိုလေဆုံးဖြတ်ထားတယ်ဒီကိုကျွန်တော်ကပူတော်မှလှုပ်ချင်သေးတယ်ဘောနော်ကားအစီအမြဲများနဲ့ကျွန်တော်ပူထွက်စေခြင်းနဲ့လူငယ်လူတက်စေခြင်းနဲ့ကျွန်တော်တွဲခေါ်ခြင်းနဲ့ဒါပေမဲ့ကျွန်တော်ကဘာခက်ခဲရှိလဲဆိုတော့အခုကျွန်တော်မှာနေရာခက်ခဲနေရာခက်ခဲရှိတယ်နေရာခက်ခဲကဒီကကျွန်တော်ချင်းချင်းလေးနဲ့လုံးလို့မရအောင်အလုံယုံလုံးဟာမျိုးနဲ့လုံးမှအဆင်ပြေတယ်ဘာစက်ပစ္စည်းတွေပါလာတယ်ကျွန်တော်လက်ကြီးပဲဖြစ်ပြီးတော့အလုံသမားတုံးမှခေါ်တင်မယ်ဆိုရင်နေရာထိုင်ရင်းရှိရမယ်ကျွန်တော်အလုံခက်ခဲအများကြီးရှိတယ်တကယ်များရှိတော့ကျွန်တော်လက်ရှိရှိနေတဲ့ဝင်ဝင်နဲ့ကျွန်တော်ဒီဟာပေါ်မှာအဲ့လိုတိုးချေဖို့ကျွန်တော်တို့ဘလုံးအဆင်မပြေအဆင်မပြေတော့ကျွန်တော်ဆန္ဒဘလောက်ပဲရှိကျွန်တော်မှဟိုဆန္ဒရှိတာပဲရှိကျွန်တော်လက်တွေအကောင်အကဲအရန်ခတ်ခတ်တော့ကျွန်တော်ဟိုဘယ်လိုပြောရမလဲဆိုတော့မလုပ်ဘူးလို့လည်းမငြင်းဘူးတကယ်လို့အခွင့်အရေးရမယ်အခွင့်အရေးရှိမယ်ဆိုတော့ကျွန်တော်လုပ်မှာလုပ်မယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံအနေနဲ့လည်းဒါဂုဏ်စရာတစ်ခုဖြစ်အောင်ကျွန်တော်လူငယ်တွေကိုဖြစ်စေခြင်းလက်ဆင့်ကမ်းမယ်ပေါ့ကွယ်အဲ့တော့ပေါ့သားမျိုးကျွန်တော်ရှိမှာမှားတဲ့လူအများစုကကျတော့ तू ကလူစားကွဲတယ် तू ကလူစားကွဲတယ်ဆိုတော့ဘလူကွဲွားလဲဆိုတော့တချို့ကကျတော့ကားပုံစံငယ်ဖြစ်နေတချို့ကစုဆောင်းနေတဲ့လူရှိတယ်တချို့ကကျတော့လေ तू ကအမှုပညာပစ္စည်းတစ်ခုအနေနဲ့စုဆောင်းနေတဲ့လူရှိတယ်နောက်တစ်ခုကကျတော့ तू ကဒီပေါ့ဒီရှေးဟောင်းဒီကားတွေကိုစိတ်ဝင်စားပြီးတော့စုဆောင်းနေတဲ့လူလည်းရှိတယ် तू အမျိုးမျိုးပေါ့ तू က၄-၅မျိုးလောက်တော့ကွဲအချမ်းမြားပြရတော့အဲ့လိုလူမျိုးစားကွဲွားတယ်ကိုယ်ရတဲ့ပုံမှာမူတည်ပြီးဒါပေမဲ့ဈေးနှုန်းကျတော့ကျွန်တော်မယူပါဘူးကျွန်တော်ပုံမှန်ပဲတွက်ဘယ်လိုလိုမျိုးအမှန်မှာကျွန်တော်ဒီပုံသေးဈေးလေးပေါ့နော်အဲ့လိုမျိုးလေးတတ်မှတ်ပြီးတော့ကျွန်တော်တောင်းလေဒါကျွန်တော်နေသားကပုံစံမျိုးနဲ့ပစ္စည်းဘူးလောက်ပါပဲပညာရည်ကြီးတစ်ခုအနေနဲ့ကျွန်တော်အဲ့လိုကြီးမတောင်းဘူးပေါ့နော်ဟုတ်ပြီးတော့ဒီပုံမှာလောက်ရတဲ့ပုံမှာမူတည်ပြီးတော့ကြာတဲ့အချိန်တွေပါကြီးကျတော့လေကျွန်တော်ကားတစ်စီးကို10လောက်ကြာတယ်ချိန်ပေးရတယ်ပေါ့နော်တေချာဟိုထိုင်ချပါတော့ကျွန်တော်ကတစ်ကူအကျန်းနေရစားလို့ရတဲ့အခါကျတော့ဟိုချောဖြစ်ကောင်အစစ်စစ်လောက်ရတဲ့အခါမှာကားတစ်စီး10ရက်အဲ့လောက်ချိန်ပေးရဒီ frame main ကတော့တားလဲလို့ပြောလေးလုံးလေးကြာကျွန်တော်တန်ကိုညှက်ပြတယ်တန်နဲ့တန်လေးတွေကြာလေးလုံးပုံစံရအောင်လုပ်တယ်လုပ်ပြီးတော့ကျွန်တော်ကဒီအထိုင်လေးတွေမှာတက်တယ်နောက်အဲ့ကျွန်တော်တို့ shut down နေမှာဆိုရင်ဒီလေးလုံးလေးနဲ့တွဲတယ်တကယ်ပုံစံအနည်းဆက်ဆုံးပေါ့ကွာနောက်ပြီးတော့ကျွန်တော်ဒီ vein လုတ်တဲ့ခါမှာဘာလို့တက်တော့ရွေးရလဲဆိုတော့ကျွန်တော်ပုတ်လုံးပညာကြတော့ဒီ vein လုတ်လို့မရဘူးလားဆိုရတယ်ကျွန်တော်စဉ်းစားတယ်ပုတ်လုံးမှာပုံစံမျိုးထိုးကြတယ်နော်ပတ်စောက်လေးတွေနဲ့အဲ့ခါမှာကျွန်တော်ဒီ vein တစ်ခုကိုဒီကားခွေးပုံစံရောတာယာပုံစံပန်းလေးဘာလို့မရမှာလဲဆိုတဲ့စင်ကုန်မှုကတော့ပုံကိုစင်ခေါ်တာပါဘာလို့မရမှာလဲသူများနိုင်ငံတွေမှာလည်းလုပ်ကြတယ်ငါရအောင်လုပ်မယ်ဆိုတဲ့စိတ်နဲ့ဟိုအမျိုးမျိုးပေါ့ကိုယ်လက်တွေလည်းထိပေါ့အမျိုးမျိုးအကြံဉာဏ်တွေကလည်းလူပေါင်းစုံတောင်းရတာပေါ့ကိုယ်အဲ့လိုမျိုးတော့တဖြည်းဖြည်းချင်းပေါ့ပထမဆုံးစားလို့တဲ့ဘင်းလေးဆိုတော့တော်တော်ရုပ်ဆိုးတာပေါ့အဲ့တော့တဖြည်းဖြည်းချင်းလည်းအဲ့လိုပဲဟိုကကိုယ်ညံနေပဲပေါ့သူကမှားလိုက်ပြန်ဖြတ်လိုက်မှားလိုက်ပြန်ဖြတ်လိုက်သူအစစ်စစ်ပေါ့အဲ့လိုလုပ်ခဲ့ရတယ်ကလာကြတော့ခက်ခဲတာပေါ့အားလုံးဖြစ်ကြတော့
ดูดาวดาวตัวตะกบาลงได้ดานในพี่จ้าเราจนเราดูนี่เนี่ยเลยถ้าอยากแค่จ้าเราเนาะแต่ช่วงจ้าเราเลยดีกูไปจ้าซีวายเนี่ยไปสู่อะไรข้าจ้าเราจัดเดียวอะไรข้าจ้ามาจีจนเราลงสุดาถ้าผู้เชี่ยนี่มาทีวีซีอยู่สู้จ้าเนี่ยเลยมีอะไรซาดอกบุ๋มไอ้เด็กจ้าตัวเราไปเลยจะช่วงจะซีมนะซีมาเมเนียมาเว้ยจะซีเราไปตัวสิกัวเชื่อใจเลยเดี๋ยวเชื่อใจเลยเดี๋ยวด้วยโอ้ลูกก็ป้าตัวล่าสุดป้าเนี่ยลูกเราหมู่กูเชี่ยเราต
အရင်ပြင်းပြထန်ကြီးမှာပြလို့မရတော့အဲ့ဘန်းကြီးတော့အဲ့လိုကတ်ပြသွားတယ်။ ကားရီနဲ့ပတ်သက်ကပတ်သက်တော့ဒီကျွန်တော်မိသားစုဆိုတာတဲ့ကျွန်တော်ဒီမိတ်ဆွေတိုင်ဝိုင်းပါတော့ဒီကားရီစလုပ်ပြခဲ့တဲ့ကျွန်တော်တောက်လျှောက်ကူညီပေးခဲ့တဲ့ကျွန်တော်မိတ်ဆွေကြီးကျေးဇူးတင်ပါတယ်သူတို့လည်းဘာလို့လဲဆိုတော့သူတို့ကလည်းကျွန်တော်မလုပ်ချင်တော့မှအခုဘယ်လိုလုပ်ဘယ်လိုလုပ်ကျွန်တော်အကြံဉာဏ်တွေပေးကြတယ်ဟိုကိုတကယ်ဟိုဒီကားလောက်ကရရောက်မှဒီဟမ်းမိတ်နဲ့ပတ
ီမြန်မာလူမျိုးချင်းတို့သူကဖြစ်စီခြင်းတဲ့သဘောကြီးသူတို့မှာဟိုကျွန်သူတို့မှလို့မလုပ်ပေးနဲ့ကျွန်တော်ရေရှည်ရက်ဒီကိုမလွယ်ဘူးမလွယ်ဘူးအဲ့ဘာရဟိုသူတို့လည်းတော်တော်ကောင်းခဲ့ကြတယ်ကျွန်တော်မြန်မာလူမျိုးတော်တော်များများတယ်ဟုတ်တော်တော်လည်းချစ်ကြပါတယ်ဒီဟမ်းမိတ်တွေကျွန်တော်လုပ်တဲ့ကားတွေဟုတ်ကျွန်တော်ဒီလုပ်နေတဲ့ရည်ရွယ်ချက်ကတော့ခုနပြောသလိုပေါ့ကျွန်တော်မြန်မာပြည်မှာတကယ်ကိုသူထွန်းထွန်းပေါက်ပေါက်လူငယ်တွေလည်းအဲ့လိုပေါ်ထွန်းစေခြင်းပေါ့ဒီလိုဟမ်းမိတ်ကားနဲ့ပတ်သက်တာကျွန်တော်တို့အရှိတော်အရှာမှာဆိုရင်တော်တော်နဲသေးတယ်လို့ဒါပြောလို့ရတယ်တော်တော်နဲတယ်ပေါ့နော်ကျွန်တော်အိန္ဒိယနိုင်ငံမှာတော့ဒီလိုဟမ်းမိတ်နဲ့ပတ်သက်တဲ့ကားတွေကိုဒီလက်နဲ့လုပ်တယ်ဆိုတာတော်တော်လေးဥမာဟုတ်ကျွန်တော်လည်းလေ့လာထားသလောက်ဆိုတော်တော်တိတ်မတွေ့ဘူးပေါ့နော်ကျွန်တော်မြန်မာနိုင်ငံကျွန်တော်မြန်မာနိုင်ငံကျွန်တော်အဲ့လိုလူငယ်တွေလို့ဖြစ်စေခြင်းနဲ့ဟမ်းမိတ်ကားကိုဝယ်ဟိုနောက်ဆုံးဒီလိုအခုခေတ်ကားတွေအစားသူဟမ်းမိတ်လုပ်နိုင်မယ်တော့နိုင်ငံသားနိုင်ငံသားကားပုံစံမျိုးမျိုးရှင်းအောင်ကားပုံစံမျိုးမျိုးလည်းလုပ်နိုင်တယ်အဲ့လိုစင်ကုန်းမျိုးမျိုးအဲ့လိုမျိုးကျွန်တော်တယောက်တည်းနဲ့မပြီးဘူးဒီကိစ္စတွေအပြီးတော့ကျွန်တော်ဖြစ်စေခြင်းတယ်အဲ့လိုရည်ရချက်တွေတော့ကျွန်တော်ရှိတယ်နောက်ဆုံးဘလော့တီတဲ့လက်မှုပညာနဲ့ပတ်သက်တဲ့သင်တန်းတစ်ခုလောက်သင်တန်းကျောင်းအသေးလေးပဲဖြစ်ဖြစ်ပေါ့သင်တန်းတစ်ခုဖြစ်ကျွန်တော်အဲ့လောက်ထိကိုကျွန်တော်လုပ်စေခြင်းတယ်ဒါပေမဲ့ကျွန်တော်တယောက်တည်းနဲ့ကတော့ဘလို့မှရက်တီလို့မရအောင်လက်မှုပညာရှင်မိတ်ဆွေတွေလည်းရှိတယ်သူတို့အကူအညီနဲ့သူတို့ဘာခေါ်အဲ့လိုမျိုးဘောင်းဆောင်ပေါ့နော်ကားတစ်မျိုးလည်းမှမဟုတ်ဘူးဒီပြင်ဟိုကားတမုံပေါ့အေးအဲ့လိုမျိုးပေါ့နော်ကျွန်တော်အဲ့လိုသင်တန်းတစ်ခုနေရာတစ်ခုနဲ့ကျွန်တော်အရင်ဖြစ်စေခြင်းတယ်ပေါ့နော်ဒီမှာပြီအဖွဲ့အစည်းတစ်ခုအနေနဲ့အိုက်ဆန်တာတော့ကျွန်တော်ရှိတယ်တော်တော်လေးဒီနေ့တင်ဆက်သွားတဲ့လူငယ်အသံစီစဉ်နဲ့တက်မယ်လို့မျှော်လင့်ပါရယ်လူငယ်အသံစီစဉ်ကိုဆက်အနာရှင်အောင်ဆက်ကြတော်လည်နေတဲ့မျိုးတော်လည်ရေးကာလထဲမှာလည်းဆက်လက်ထုတ်လွှင့်ပေးနေပါရယ် COVID-19 ရောဂါပြန့်ပွားမှုတွေလည်းရှိနေသေးတာကြောင့်လူငယ်အသံပရိသတ်တွေအနေနဲ့အပြင်သွားရင် mask တက်ဖို့လက်ကိုလည်းမကြခဏဆိုလို့စီကြောကြဖို့တူးနဲ့တူးခက်ခွခွာနေဖို့တိုက်တွန်းရင်နောက်တစ်ပတ်မှာပဲပြန်လည်ဆုံတွေ့ကြမယ်နော်